အိမ်တော်တို့ကမချစ်ဖဲနဲ့မဖြစ်နိုင်ဘူး။ငါကိုယ်ယူကြည့်ပြီးလို့ဖြစ်တာဘောတည်းကြီး။ဟုတ်လား။မချစ်ဖဲနဲ့မဖြစ်ပါဘူး။နေရာတိုင်းမှာလူနဲ့ဝေယူနေရတဲ့ကိစ္စကမရှိဘူး။ဒီတားဆိုတာလူနဲ့ဝေလို့မရပါဘူး။ဟုတ်သေးပါမယ်။နောက်မှဖြစ်ကြတော့ကံကြောင်းပြရမယ်။နင်းနေကမင်းသမီးရဲ့အများကြီးပဲအဆူထုတ်သွားဆိုတော့မင်းသမီးကလည်းနင်းနေလဲသွားတယ်မင်းကလည်း။ဒါမှမဟုတ်သူကတရေတော်တွေဖြစ်တော့လေလှုပ်ချင်မှလှုပ်မှာပေါ့။အမှုပညာအနေနဲ့ကြည့်ရတော့အမျိုးပါ။ဟိုဒါလည်းအိမ်လုံးကြချိန်တန်းလုံးကြတာပေါ့။ဘာမှမပြောလိုပါဘူး။သူတို့ဒါသူတို့ရဲ့ကိုယ်ရေးကိုယ်တာပဲ။ဒါသူတို့ရဲ့ကံနဲ့သူတို့ဖြစ်ကြတာမျိုးတော့အားလုံးကိုတာသမီးတွေဖြစ်လို့သူကျင်းနေပါတယ်။ဟုတ်ပါတယ်။ဒါမကစ်တော့ပေါ့ဒါဝုံမုံချင်းတို့ကအစားပေါ့တကယ်ထိတ်တန်းမင်းသမီးတွေအစားယူကြတာဆိုတော့နည်းနည်းနှလုံးမိအောင်ရှိတယ်။အဲဒါမဲ့အချိန်တန်းတော့ပြီးကျင်နေပြီးပြီးရမယ်လေပွင့်ကျင်နေပွင့်ရမယ်အရွယ်ဆိုတော့ကိုတော်မှဒီလိုယူခဲ့ကြရသေးတာပဲ။သူတို့တော့ကျင်းနေမှာပေါ့။ဟုတ်ဒါကတော့အမေပြောသူလိုပေါ့ဒါအမျိုးသမီးတယောက်ကအိမ်တော်မပြုတ်ခင်ရတော့ဘီရင်မပဲဒါပေါ့အဲအိမ်တော်ပြုတ်ပြီးမိဖုရားဖြစ်သွားတာဟုတ်နော်တချို့လည်းအိမ်တော်ပြုတ်မှဘီရင်မတွေရှိပါတယ်ရှိပါတယ်အမင်းသမီးတွေပေါ့အစိုးထုတ်သွားတာလေးနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဘယ်လိုမျိုးဒါအမေလေးရှိတယ်ဒါအမေတို့လည်းတကယ်မင်းသမီးတကယ်ထိတ်တန်းနေရအစားဘဝကြုံထွက်ခဲ့တာရှိတယ်ဟုတ်တယ်အိမ်တော်ဘေးပေါ်မှာလူလေးမျိုးအိမ်တော်ရေးရတော့အိမ်တော်အိမ်တော်ပြုတ်ရဲဆိုတာကထီထိုးသလိုပဲသမီးရဲ့ဟဲ့လားပေါက်ချင်လဲပေါက်မယ်မပေါက်ချင်လည်းပေါက်ကံတချို့ကြကံကောင်းတော့လည်းရေသမားဖဲသမားလည်းဘယ်လိုဘုရားတကာဖြစ်လဲကံမကောင်းညောဘုရားတကာနေရေသမားဖဲသမားဖြစ်ကြတယ်ရှိတယ်ဘုရားကိုယ်တော့လည်းအိမ်တော်ရေးကံမကောင်းတဲ့ဟုတ်ကဲ့မိသမီးတွေအဲ့လိုမျိုးအိမ်တော်ပြုတာမျိုးပါမျိုးဆိုလို့ရှိရင်စိတ်ထဲမှာဘယ်လိုဖြစ်မလဲအခုကသူကခင်မိနေကြပြီလေခင်မိရောသူတယောက်တယောက်နားလည်နိုင်တယ်ယောက်ျားအပြည့်မျိုးသားတွေကခုခေတ်စီးပွားရေးသမားတွေအများကြီးလေသူကလည်းစီးပွားရှာတော့သူတွေ့ကြုံနေသူနားလည်နိုင်တယ်ဒီဘက်ကလည်းမင်းမီလေးတွေဆိုစီးပွားရှာကြတယ်ဒါကြောင့်သူခင်မိတဲ့အသိဉာဏ်နဲ့ရှိတယ်နားလည်းမပြေးနိုင်ကြပါဘူးကောင်းပါလေသမားလူတွေပေါ့နော်ဘယ်ဖြစ်ဖြစ်အိမ်တော်ပြူလာတယ်တကယ်ဒီလိုမျိုးပေါ့ဒါတကယ်နာမည်ကြီးတဲ့မင်းသမီးလေးနာမည်ရှိတဲ့လူတွေပေါ့နော်အဲ့လိုမျိုးအိမ်တော်ပြူတဲ့အခါကျတော့ဘာဒီကွာချားတဲ့လူတွေတော်သမီးရဲ့သူတို့ကတော့တကယ်ကိုဗမာပြည်မှာနာမည်ကြီးမင်းသမီးကြီးတွေလေတရက်သူရသားနဲ့ကွာတာပေါ့သူဘယ်မကွာပဲရှိပါသူအဆင့်လိုက်ကွာတာလူမျိုးတွေကွာလို့ပြောလို့ရတာနာမည်ကြီးတွေကယူတဲ့ခါကျတော့ဗမာတွေပေါ့စိတ်တိုင်းစိတ်တိုင်းနေရတဲ့ခါကြီးဟုတ်လေယူလိုက်နာမည်ကြီးရတာနာမည်ကြီးတအားလုံးကမြေလုံးကဒီမှာစူးစူးဆိုင်ဆိုင်သူ့အကြောင်းသိကျင်ကြတယ်ဒါသူ့အကြောင်းကိုပြောကျင်ကြတယ်ဒါပြောအများကြီးလေသူကအများကြီးစိတ်ဝင်စားတာပေါ့တရက်သူတယောက်ကအရက်ထဲမှာပဲစိတ်ဝင်စားတာသူ့ထူးကြတယ်ဒါမဲ့တော့ကကြတော့လေအချက်ကိုပဲရွေးပြီးတော့အိမ်အောင်ပြုတ်ခဲ့ရတယ်သူတို့ကလည်းဒီဘက်ကမှအလိုအဆန်ချမ်းသာတဲ့လူတွေကယူတယ်လို့ဒါမင်းသမီးတွေတော့မဟုတ်ပါဘူးအဲ့ဒါမဟုတ်ပါဘူးအိမ်အောင်တို့ကမချစ်ဖဲနဲ့မဖြစ်နိုင်ဘူးနေကိုယူကြည့်ပြီးလို့ဖြစ်ကြပါတယ်ဟုတ်လားအချိန်မင်းနဲ့မဖြစ်ပါဘူးနေရာတိုင်းမှာလူနဲ့ဝေယူနေရတဲ့ကိစ္စကမရှိဘူးဒီတားဆိုတာလူနဲ့ဝေလို့မရပါဘူးဟုတ်သေးပါမယ်နောက်မှဖြစ်ကြတော့ကံကြောင်းပြရမယ်ကြည်နူးပါရဲ့ကိုမင်္ဂလာဆောင်ဘုန်းကြီးကြီးပါလေဦးမုံဆွေကြီးဆိုတခါတည်းဟိုတို့ကတကယ်ကိုလေညသမီးနဲ့သားလေးတွေကြည့်ရတယ်လို့လေတို့ကလည်းလှနေတာ။နောက်ဒီဘမပြမလဲဆောက်တာမဟုတ်ဘူး။ကြည်နူးတယ်အမေကအားလုံး။ရတယ်သားတွေသမီးတွေ။မင်းတမဲတွေမြင်မြင်ရတာပုံတူဖြစ်နေတာ။ဒီနေ့ကမင်းသမီးရဲ့အများကြီးပဲအဆူထုတ်သွားဆိုတော့မင်းသမီးကလည်းနည်းနည်းလဲသွားတယ်မဟုတ်ဘူး။ဒါမဲ့သူကတရေတော်တွေဖြစ်တော့လေလှုပ်ချင်မှလှုပ်မှာပေါ့။အမှုပညာအနေနဲ့ကြည့်ရတော့အမျိုးပါ။အာမေတို့လူပညာဖြတ်မခြင်းပါလို့ကြာမှာဒါမေရုခင်းနေဆိုဘာလို့ကွာဝမ်းလို့ကြာအိမ်တော်ကြီးတိဆောက်တဲ့အားမှာအိမ်တော်ကြီးတိဆောက်တာသိမကွာပါဘူးအချင်းနဲ့သာတိဆောက်မယ်ဆိုမကွာပါဘူးကွာပါကောင်းတယ်ဘိုးလေးရဲ့ချစ်ကြီးဟုတ်တယ်ချစ်လို့ယူရကြတာပဲလေနောက်မှဖြစ်သွားတာမတတ်နိုင်ဘူးမိကလေးဆိုတာဘူးမှအိမ်တော်ရဲ့ဆက်ကနေဆက်ပြီးတော့ဖြစ်ချင်တယ်။ကံရောက်ဖြစ်တဲ့ဗေဒနာ
လွယ်ဖြစ်ပေါ့တိစားတဲ့အခါမှာမျိုးသမီးတွေဘလိုမျိုးလေးတိုင်းရွေးချယ်တယ်မျိုးသမီးကတော့ရွေးချယ်ဖို့ကတော့အစတည်းကတော့မှန်လို့ရွေးချယ်လိုက်တာပဲဒီနောက်မှမမှန်လားလေဘယ်တန်းလဲသူစိတ်ချဖြစ်တာနောက်မှဖြစ်ပေါ်တဲ့စိတ်လေးသမီးရဲ့ဒီစိတ်ကိုကြိုတင်မှစတယ်မရတာပဲချစ်လို့သဝန်တူလားရှိတယ်မြန်နိုးနိုးနဲ့သဝန်တူလားလည်းရှိတယ်ဒါမျိုးလည်းပဲအဝင်ကိုသက်သက်တူတဲ့လူရှိတာပေါ့သမီးနံပါတ်1အခြေခံလေးတော့ချစ်လို့လားကွာမေကမီးလေးလာမလို့ရှိပါလေ။ဦးလေးမိတဲ့ဓာတ်မျိုးခလေးရငဲပါသေးတယ်။ဦးမကသူကတက္ကသိုလ်မှာ second year ပဲရှိပါသေးတယ်။ဒါသူက second year ပြီးရင်တော့သူက3နှစ်လောက်တက်မယ်လို့သူကပြောတယ်။3နှစ်တက်ပြီးသူစီးပွားရေးလုပ်ရမယ်တဲ့။ဒီခေတ်မှာစီးပွားရေးမလုပ်ဘူးညာ။အမေတို့ကလည်းသူတို့လူလားမြောက်တဲ့အချိန်မှာမေတို့ကအသက်ကြီးတဲ့အပိုင်းနဲ့ဖြစ်တယ်။ဉာဏ်ပညာအားဖြင့်လည်းတဲ့နေရဲ့အချိန်မှာပြောလို့ကောင်းတာလေအဲနောက်စီးပွားရေးအားဖြင့်လည်းခုနကစီးပွားမေတို့ကကြားတဲ့အချိန်ဖြစ်တော့ဒီကလေးရဲ့အလိုဆန္ဒတွေမေတို့မဖြစ်စိမ့်နေတာအမေရဲ့စိတ်မကောင်းပါဘူးသူ့လိုအမွားတွေလည်းရှိကြမှာပါသူ့ရောအဲ့လိုပေါ့ဒီအနုပညာလောကလို့ဒါအမေပေါ့ဒါဝင်းစီနေတာအနုပညာတော့လုပ်စီတာအနုပညာအတွက်လည်းအနုပညာကလာတရားမှာတယောက်မှမဖြစ်တာသူမြန်မာပြည်မှာ350လောက်ရှိတာပဲအနုပညာရှင်ကဘယ်နှယောက်ရှိသည်ဒီပညာတကယ်တော့ဒီပညာမြန်လို့တဲ့သူဖြစ်စေချင်ပါတယ်အမေတို့လိုပဲဒီပညာမြန်လို့မယ်ကိုယ်နည်းမြရဖို့တန်ဖိုးထားလို့ဖြစ်စေချင်ပါတယ်ဒုတဲ့ဒုစေချင်ပါတယ်ကိုကတော့လည်းနည်းနည်းကိုကငယ်သေးတာလက်ကလည်း19နှစ်ဆိုငယ်ပါသေးတယ်ငယ်ပါသေးတယ်ဘာမှနားမလည်ဘူးဒါ19ချိန်မြောက်ကို19ချိန်မြောက်အမေတို့ရုပ်ရှင်စီးပွားကထိန်ကိုဒါမေးရလာပြီးတော့ပြားတယ်ပြောဆောလောင်ပေးမယ်တော့လာပြီတော့သူကထူးထေတော့မဟုတ်ပါဘူးအဲ့ဒါဘာဖြစ်ပေါ့ဦးမလို့ဗုံးထိန်ပွဲလေးတွေမှာပေါ့အမေဒါနောက်တနေ့ကနေပါဝင်ရတယ်သူတန်းဝင်ရတဲ့ပုံမှာဒါပီတိလေးပေါ့အဲ့ဒီပီတိကတော့ဒါအမေတို့ရဲ့နေထူးနေမြန်လေနေထူးအလူနဲ့အလူထူးအလူမြန်ဆိုတော့ဒါအားလုံးရုပ်ရှင်သမားတွေကသူတို့ရဲ့လောက်အားရင်းနဲ့ပူကြတာဒီခုစီလာပြီးတော့ဂုံလဲပြူတာလောက်အားလဲပေးတာကြည်လဲကျင်တာပါဒါတန်တဲ့ကနေလာမှာပေါ့ဒါပေါ်လာမှာပေါ့ဒီလို့ရှိရင်စီယုံကြီးဘာဘောပဲလုံးလုံးမေတို့ကရွှေရူတွေငွေရူတွေစေရူတွေကိုလို့လုံးခဲ့ရတာဒါကဘလို့ဒီပေါ်တော့ကိုအသက်ရွယ်ရဒါကျမ်းမာရေးရဆိုပြီးမင်းတို့ကကိုယ်လေးတွေမှာပေါ့ဒါပြီးတော့ဒါအားဖြစ်ပြီးတော့ပြောလို့ရဒါပေါ်သမီးအားဖြစ်ရအမေတို့အားဖြစ်ရမှာပဲလေလူကြီးကလည်းအမေတို့လောက်ပဲရှိတော့တာအားလုံးကသိကုန်ရပြီချို့ကြလည်းမသိတော့လဲမလှူရှားနိုင်ကြတော့ဘူးရှိပါမရှိကျမ်းမာရေးချင်းနေရတော့မနေ့ကောင်းပြီမညာကောင်းပြီမကောင်းပြီတက်ကပါပဲ84တဲ့ရောက်လာပြီတမီးရဲ့တက်ကြည့်ပြီလေအမေကဒလာတယ်ပေါ့အိမ်ရပါပဲနေကြည့်တာနားတာဒီလိုပွဲလေးရှိတယ်အဲ့လိုအဲ့လိုပွဲလေးရှိကွာမေတို့ပွဲလေးရှိလားကကြတယ်ဒါဆိုကြဒါပါပဲဒီပြင်းတော့ရှိပါဘူးအမေများအဖွဲ့ကလည်းစိတ်မကြံတော့ဘူးဆိုတော့လေနော်အမေများအဖွဲ့ကအစ်စ်တေရတော့ဆယ်ယောက်လောက်ရှိပါလိမ့်မယ်။ဟောင်းကတော့အမေနဲ့ဒေါက်တာလေးဆိုနေတော့ဖြိုးနေမယ်ရှိပါတယ်။ဒေါက်ဖြိုးကလည်းကျန်းမာရေးရမလုပ်နိုင်ဘူး။အမေဆွေလည်းအသက်ရလုံးတယ်။အမေတောင်မှဒီနေ့နောက်ကလိုက်ရင်လိုက်မယ်ကတော့ငါကမသိနဲ့။တက်ဖက်84နေဆိုဒီလိုလုပ်ဖို့မကောင်းတော့ဘူး။ဘာဒီလူပညာချစ်လို့အခုလည်းလိုအပ်လို့လုပ်နေတယ်အမေ။ဒါမေတို့အဖွဲ့ရင်းကြတော့နောက်ပိုင်းတကယ်လို့အမေတို့အဲ့လိုပေါ့ကျမ်းမာရေးကမကနိုင်ဘူးရှင်ဒီအစ်စ်တွေဝင်တာမကပါဘူးအစ်စ်တွေအစ်စ်တွေကတော့သူတို့ကဒါကတယ်ဆိုတာလူမျိုးရေးစိတ်ဓာတ်လဲပြလိုက်တာလဲရှိမှာဒါကိုကြီးရတာမဟုတ်လေရတာလေမျှယူရတာဆိုဒီလိုခံယူချက်လဲရှိမှာလုပ်မှာပေါ့စီးပွားရေးကြီးတက်တက်ပဲဆိုတော့မလုပ်ပါဘူးဒါရချင်းမလဲရမယ်လေညာအမေတို့ကကိုယ့်ရဲ့ဉာဏ်ပညာကိုလိုက်ပြီးတော့လူလူကိုချပြတာကျမတို့အခုချိန်ကြီးရှိသေးတယ်အခုချိန်ကျမတို့လုပ်နေသေးတယ်ကျမတို့ပညာတွေကဒီလိုဓာတ်တွေလိုက်ပြတာသမီးရဲ့ဟုတ်ဘူးလားပြောမယ်ဆိုကျေဝင်ပါတယ်အေးဆေးပြောမှပြန်ဟုတ်ကဲ့ပါဒါမိဘဖြစ်ဖို့ဒီနေ့ဒါကထိန်လေးမှာပေါ့နော်အားလုံးလည်းသာဓုခေါ်နိုင်အောင်ပေါ့ညနေမှာဒါနည်းနည်းတော့သာပြွေးပါအောင်ဒီနေ့အားလုံးကတော့လေဒါလည်းစက်မှုစဲလွားသလုံးကအာသွန်ခွန်ဆိုင်သူတို့ရတာလေးစုပြီးတော့လူတာနောက်ပဝန်းကျင်ကစီးပွားရေးသမားတွေပေါ့ကုန်သေးတွေများလေစုပြီးတဲ့အတွက်မ
မီးတို့ကကြားရတာတာလူခေါ်ပါတယ်စကစိန်ကြီးရဲ့စီကားကသူရှားပါနေတဲ့အချိန်မှာတတ်တတ်ခတ်ခတ်နဲ့ကထိန်ကြီးဖြစ်မြောက်ပြီးရမတားရေးကြည့်ပါတယ်နောက်အကျိုးဆောင်ရတဲ့ရုပ်ရှင်စီရင်ပါဥပဒေလေး EC တွေကိုလည်းအမျိုးကဘယံတာလူခေါ်ကျေးဇူးတင်ပါတယ်အားလုံးလည်းလူရှင်ကြီးများကိုပါကျမကိုချစ်တဲ့ပိဋကများကိုပြန်ပေးပါလေ။ဒါတို့ဘုံတော့ကောင်းပါစေ။